လီဗာပူးရဲ့ဒေါသတွေကိုတတိကြီးခံစားရတော့မယ်ဂါလာတာဆာရေးလီဗာပူးကမနေ့ပြန်မနေ့မှာပဲချန်ပီယံလိပွဲစဉ်ဖြစ်ဂါလာတာဆာရေးအိမ်ကွင်းကိုတွားရောက်ပဲကစားရတော့မှာဖြစ်ပါတယ်လီဗာပူးကပရီးမီးယားလိပွဲစဉ်မှာခရစ္စတယ်ပဲလီအသင်းကိုမရှုံးသွင်းပဲရှုံးခဲ့ရပါတယ်ဒါကြောင့်ဒီအမြတ်ဒေါသခံစားရမယ့်အသင်းကတော့ဂါလာတာဆာရေးပါပဲဂါလာတာဆာရေးကတူရကီစူပါလိမှာ9ပွဲကစားပြီး9ပွဲအနိုင်ရရှိထားပါတယ်ဒါကယာနိုးပြေနိုင်ပွဲရရှိအောင်စမ်းဆောင်ထားတဲ့အတိုင်းအတာတစ်ခုပါဒါပေမဲ့လီဗာပူးမှာကအီဂီတီဂီမိုဟာမက်ဆာလာအီဆက်တို့လိုကစားသမားတွေရှိနေတဲ့လီဗာပူးတိုက်စစ်ကိုတော့သူတို့တွေရှင်မြိုင်နိုင်စမ်းလုံးဝကိုရှိမှာမဟုတ်ပါဘူးဂါလာတာဆာရေးအသင်းရဲ့ချန်ပီယံလိပထမဆုံးပွဲကိုကြည့်လိုက်ပါဘွန်ဒက်လီဂါအလဲအလတ်အသင်းတစ်သင်းဖြစ်တဲ့ဖရန့်ဘတ်အသင်းကို9ဂိုးတကူဆိုတဲ့ရလနဲ့ရှုံးနေခဲ့တာပါဒါကဖရန့်ဘတ်မဟုတ်ပါဘူးလီဗာပူးပါလီဗာပူးကဖရန့်ဘတ်ထက်အစာပေါင်းများစွာပိုပြီးတော့ကောင်းပါတယ်ချီမွန်ကန်ကိုတခန်းတနာဖွင့်ရမယ်ဆိုရင်ပရီးမီးယားလိမှာအောင်မြင်ဆုံးအသင်းတစ်သင်းဖြစ်တဲ့လီဗာပူးအသင်းဟာယခုလက်ရှိပရီးမီးယားလိကလပ်တွေအသင်းတွေထဲမှာအကောင်းဆုံးအနေအထားမှာရှိပါတယ်ဒါကြောင့်မနေ့ပြန်မနေ့ခင်းတနအီခွဲမှာစတင်ကစားမဲ့ဂါလာတာဆာရေးနဲ့လီဗာပူးဟာခြေပြတ်ဂိုးပြတ်နဲ့ကိုလီဗာပူးကအနိုင်ရရှိပါလိမ့်မယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်နေ့ဒီမှာလဲအားကစားနဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ channel လေးကို like and follow ပြုလုပ်ခဲ့ကြဖို့တောင်းဆိုချင်ပါတယ်အဆုံးထိနားဆင်ပေးခဲ့တဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ